Shango Myoma, COVID 19, Tandia Pet, De Sondo, Sulaila, Lavama, Sari, Mida Lave, Sibian La Oshi, Dogan, Yama, Assign Tonsai, Quay, Mida Jonia, Dong, Shango Muro, Sibian Tayan Comedy, Pawajin, Tainting Yine, Tanshi Tana, Dudia Tana Mo, Tata Ami Moga, the Tawari. Shango 90 Tai, Drain, Sibian Tayan Comedy, La Alma, Dogan, Konaku Shibi, Sulaila, Lavama, Sari, Assign Tonsai, Quayga, Losaunia, Dong, Tata Ami Moga, Nyawadi, Drain, Sama, Pyaja Tawari. ဇူလိုင်လ10ရက်နေ့နောက်ပိုင်းမှစတင်ကအဆိုင်သုံးဆိုင်ခွဲ၍လုံဆောင်နေခြင်းဖြစ်ကြောင်းဝန်ထမ်းများအကြားမှကိုဗစ်ပိုးကူးစက်ခံရခြင်းမရှိသေးကြောင်းဒေါက်တာအောင်မြင့်မော်ကပြောကြားပါသည်။အလားတူကိုဗစ်တတိယလှိုင်းမှာသေဆုံးသူမြင့်တက်လာကြောင်းရန်ကုန်တိုင်းဒေသကြီးစီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဦးလာစုကလကောက်ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားထားပါသည်။ ဇူလိုင်လ19ရက်နေ့မှာစီဗီလက်အောက်ရှိတုတ်တံများအပါအဝင်ရန်ကုန်တိုင်းဒေသကြီးရှိတုတ်တံဂုတ်ကူမှာမိတ္တချိုပေးရသူထောင်900ကျော်ရှိသည်ဟုဦးလာစုကဆက်လက်ရေးသားထားပါသည်။ဒီနေ့ရောက်လာကြတဲ့ကိုတင်ချိုင်ကဓာတ်ပေါ်ရီပေါင်း1900ကျော်အနက်ကျွန်တော်ရောက်သွားတဲ့ညနေ4နာရီမှာ300ကျော်ပဲကျန်တော့တယ်။ဒီနေ့ညဆိုင်ဝင်လာရင်လက်ချက်မရှိပုံမှန်ဖြစ်သွားတော့မှာပါလို့ဦးလာစုကဆက်လက်ရေးသားထားပါသ
ရှိတယ်လို့ရန်ကုန်မြို့ရှိပရဟိတအသင်းတစ်ခုမှတာဝန်ရှိသူတဦးကပြောကြားပါတယ်။